စစ်စစ်ပေါင်းပွဲချိန်96မိနစ်ကွင်းထဲမှာကြံခဲ့တဲ့သူက6ယောက်နဲ့အဝေးကွင်းမှာဂျိုးဂျာတွေကသူတို့ရဲ့တမ်မနီစိတ်တက်ကိုအထင်ရှားပြခဲ့ပါတယ်အမှန်ကတော့အခုလိုမျိုး big match တပွဲမှာအနိုင်ရသွားတဲ့အသင်းအချောင်းကိုပို့ပြီးတော့ဝေဝေဆဆပြောကြရမှာဖြစ်ပါတယ်ဒါမှမဟုတ်ရင်လည်းနှစ်သင်းမျှပြီးသုံးသပ်ရမှာပါရှုံးသွားတဲ့အသင်းအချောင်းကိုတီးတန့် highlight လုပ်ပြီးပြောတယ်ဆိုတာကတိတ်တဘာဝမကြပါဘူးဒါပေမဲ့အခုစပါးနဲ့လီဗာပူးပွဲမှာတော့ရှုံးသွားခဲ့တဲ့လီဗာပူးအကြောင်းကိုပဲပို့ပြီးတော့တစ်ခုတ်တည်း highlight လုပ်ချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့လီဗာပူးကပွဲချိန်96မိနစ်အထိ6ယောက်ထင်းနဲ့တရေရလက်ကိုထိန်းထားနိုင်ခဲ့လို့ပါပဲ။သူတို့ရင်ဆိုင်ခဲ့ရတာကလည်းတမန်အတင်းတင်းမဟုတ်ပါဘူး။ဒီရသည့်အတော်လေးကိုပုံစံကောင်းနေရနေတဲ့ Tottenham Hotspur ဖြစ်တယ်။ဒီလိုအသင်းကို6ယောက်ထင်းနဲ့နောက်ဆုံးမိနစ်အထိသူတို့တွေတောက်ခံခဲ့ကြတယ်။ကွင်းထဲမှာရှိနေတဲ့ကစားသမားတွေကကိုစွမ်းညံစွမ်းရှိတဲ့လောက်အစွမ်းကုန်ကြိုးစားခဲ့ကြတယ်။နောက်ဆုံးမှာတော့မတစ်ပြည့်ကန်ဆိုးတဲ့ OG တကိုးနဲ့ပဲလီဗာပူးကိုရှုံးသွားခဲ့တယ်။ဒါကတော့ဘယ်သူမှဘာမှတတ်နိုင်တဲ့ကိစ္စတော့မဟုတ်ပါဘူး။တေချာတာတစ်ခုကတော့သူတို့တွေအကောင်းဆုံးကြိုးစားခဲ့ကြတယ်။ပွဲရလက်အနေနဲ့ရှုံးခဲ့ပေမဲ့ကစားပုံနဲ့စိတ်ဓာတ်ကတော့တကယ်ကိုချီးကျူးရမယ့် Champion စိတ်ဓာတ်မျိုးစွမ်းဆောင်ရည်မျိုးဖြစ်ပါတယ်။စောပိုင်းပွဲမှာ Man City က Wolf ပွဲမှာရှုံးသွားခဲ့လို့လီဗာပူးအနေနဲ့ဒီပွဲနိုင်ရင်ဇာတ်ထိတ်ဆုံးကိုရောက်သွားဖို့အခွင့်အရေးရှိခဲ့တယ်။သူတို့ကဒီပွဲကိုအကောင်းဆုံးစတင်နိုင်ခဲ့ပြီးတော့ပွဲချိန်12မိနစ်မှာပဲဆိုဘော့စလိုက်ရဲ့တည်တတ်တဲ့ပေးပို့မှုကနေ DS ကဂိုးရှိကိုအနိုင်ဘောဖြတ်တင်ပေးခဲ့တယ်။ဒါပေမဲ့စပါကိုသမားဗီဂါရီယိုကလည်းဂပ်ပိုနဲ့ရောဘတ်ဆန်တို့ရဲ့အားထုတ်မှုတွေကိုနှစ်ဆင့်ကာကွယ်သွားခဲ့တယ်။အလက်ရှိမှာအကောင်းဆုံးခြေသွမ်းပြနေတဲ့အသင်းနှစ်သင်းထိတိုက်တွေးဆုံမှုဖြစ်တာနဲ့အညီအပြန်အလှန်တိုက်စစ်ဆင်ထိုးဖောက်နေတာတွေနဲ့ပွဲကတော်တော်ကိုကြည့်လို့ကောင်းခဲ့ပါတယ်။စပါကလည်းရစ်ရှယ်လီဆန်ရဲ့ဖြတ်တင်ဘောကနေတဲ့အစဉ်ဂိုးရသွားနိုင်တဲ့အနေအထားရှိခဲ့တယ်။အဲ့ဒီနောက်မှာတိတ်မကြခင်မှာပဲလီဗာပူးကိုနောက်တစ်ချိန်ခွင့်ရထပ်ရခဲ့တယ်ဆိုဘော့စ်လိုင်းပဲဖန်တီးပြလိုက်တဲ့ဘောလုံးကိုကတ်တစ်ဂျုန်းစ်ကအပိုင်ပိတ်သွင်းမှုစူးစမ်းပင်မဲ့စပါခန်စစ်ကကာကွယ်သွားခဲ့ပါတယ်ဒါပေမဲ့ပွဲချိန်26မိနစ်မှာတော့အလှည့်ပြောင်းဖြစ်စီမဖြစ်ရတခုဖြစ်ခဲ့ပါတယ် VAR review နဲ့ကတ်တစ်ဂျုန်းထုတ်ပယ်ခံလိုက်ရတယ်အတက်နိုင်ဆုံးထိမ့်သိမ့်သိမ့်သိမ့်ပြောရမယ်ဆိုရင်တော့သူအထောက်ခံရတာကတော်တော်လေးကိုငင်းပွားစရာရှိရဲ့ဆုံးဖြတ်ချက်ပါပဲလီဗာပူးကစေရောက်7ယောက်ဖြစ်နေတဲ့အနေထားမှာတော့ဥဆောင်ကိုရသွားဖို့လည်းတော်တော်နီးစပ်ခဲ့ပါတယ်။ဒါပေမဲ့ Luis Diaz လူကျော်နေတယ်ဆိုပြီးတော့ပယ်ဖြတ်ခံခဲ့ရပါတယ်။အဲ့ဒီနောက်မှာတော့ဆွမ်အောင်မင်းကစပါတို့ဥဆောင်ကိုတွန်းသွားပါတော့တယ်။လက်ရှိအကောင်းဆုံးပုံစံရနေတဲ့စပါလိုအသင်းကိုအဝေးကွင်းမှာတကိုးရှုံးတယောက်ရောက်အနေထားဆိုတော့ Liverpool ကိုနိုင်ဖို့မဖြစ်နိုင်တော့ဘူးလို့အားလုံးကယူဆခဲ့ကြပါတယ်။ဒါပေမဲ့သူတို့အကောင်းဆုံးကိုစူးစမ်းခဲ့ကြပြီးတော့ Sports Line ရဲ့တည်တတ်တဲ့ဖြတ်တင်ဘောကနေဗန်ဒိုက်ခေါင်းတိုက်ချပေးရမှာတော့ဂပ်ပူက 1-1 ပြန်ဖြစ်စေခဲ့ပါတယ်။ပထမပိုင်းမပြီးခင်မှာပဲလီဗာပူးအနေနဲ့ 1-2 ဖြစ်သွားနိုင်တဲ့အနေအထားတွေလည်းရှိခဲ့ပြီးတော့ဆာလာရဲ့ပေးပို့မှုကို DS အပိုင်အသုံးချဖို့ကြိုးစားတဲ့နေရာမှာနည်းနည်းလေးနောက်ကျသွားလို့စပါးတို့ကံကောင်းခဲ့တာဖြစ်ပါတယ်။ဒုတိယပိုင်းအစမှာတော့အလီဆင်ကအရေးပါတဲ့ကာကွယ်မှု2ချိန်လောက်လုပ်ခဲ့ရတယ်။အဲ့ဒီနောက်မှာတော့ပွဲချိန်မိနစ်80နားလောက်မှာဂျိုဒန်အဝါကတ်2ချိန်ဇက်တိုက်ထိသွားပြီးတော့ထုတ်ခံလိုက်ရတဲ့အချိန်မှာလီဗာပူးအတွက်အချိန်လေးကအဆိုးဆုံးဖြစ်သွားခဲ့ပါတယ်။ Jurgen Klopp ကအန်ဒိုကိုနာတေဂရဗန်ဘန့်ရှ်နဲ့အာနိုးတို့ကိုထည့်ပြီးတော့နောက်တန်း9ယောက်အထိတောင်ပိတ်ဆို့ပြီးကစားခဲ့ရတယ်။ပွဲချိန်96မိနစ်အထိ 1-1 တရေရလက်ကိုထိန်းထားနိုင်ခဲ့ပေမဲ့နောက်ဆုံးမှာတော့မတ်တစ်ရဲ့ OG နဲ့ကံမကောင်းအကြောင်းမလှစွာပဲလီဗာပူးကိုရှုံးခဲ့ပါတယ်။ဒီရှုံးပွဲကလီဗာပူးအတွက်တကယ်ကိုမထိုက်တန်ဘူးလို့ပဲပြောရမယ်သဘောပါပဲ။မိနစ်60ကျော်တယောက်ရော့မိနစ်20ကျော်2ယောက်ရော့နဲ့ကစားခဲ့ရတဲ့လီဗာပူးအတွက်တကယ်ကိုအသေးကွဲရတဲ့အဆုံးအသတ်ရလက်ပါပဲ။ဘာပဲဖြစ်ဖြစ်လီဗာပူးအသင်းအကောင်းဆုံးကြိုးစားသွားခဲ့တာအကန့်အသတ်တွေအများကြီးရှိနေတဲ့ကြားထဲရပဲနောက်ဆုံးမိနစ်တွေအထိတောက်ခံကြောဖြတ်သွားနိုင်ခဲ့တာကိုတော့ချီးကျူးရမှာဖြစ်ပါတယ်။ဒီပွဲရှုံးခဲ့တဲ့အတွက်လီဗာပူးကမန်စီးတီးကိုမကျော်တက်နိုင်ခဲ့ဘူးဆိုပေမဲ့မန်စီးတီးကလည်းတစ်ဖက်မှာဝူးဖို့ရှုံးသွားခဲ့တာကပဲလီဗာပူးအတွက်ကံကောင်းမှုတစ်ရက်လို့ပြန်ပြောင်းပြီးတော့ပြောရတော့မလို့ဖြစ်နေပါတယ်။ဒီပုံစံအတိုင်းဆိုရင်တော့လီဗာပူးကရှေ့ပွဲတွေမှာဒီထက်ပိုပြီးတော့ပြင်းပြင်းထန်ထန်အားထုတ်ကြိုးစားကစားသွားဖို့ရှိတဲ့အတွက်လီဗာပူးရဲ့ပွဲတွေကပိုပြီးကြည့်ကောင်းလာတော့မယ်ထင်ပါတယ်။